ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်22ရက်12လ60ခု၌ဟောကြားဆုံးမတော်မူအပ်သောရှင်အနုယာရယဟန်အားဒိဋ္ဌိဝီဇိကိစ္စခွာပေးပုံတရားတော်လွယ်ခဲ့ရတယ်ဆိုတော့လည်းမြေဝရဏတရားလို့မှတ်ကြပါ။တရားတွေပဲလို့ပင်ဖရာတွေဟောပြီးဒီကာလမကြားရမတွေ့ရဖောက်သွင်းပြီးဒီကာလမသွားနိုင်ကြလဲနိဗ္ဗာန်လို့မှတ်ပါ။ဒါပြင်မေဖို့တာတို့တရားနိဗ္ဗာန်တရား၅ပါးလို့အကျဉ်းချုပ်မှတ်ထားလို့ရှင်းဖြင့်နေရာကြတာပဲ။၎င်းနိဗ္ဗာန်တရား၅ပါးကိုဒကာဓမ္မတွေကဖယ်နှိရှာနိနေသိနေတယ်ကွာမရလို့ရှိရင်ဘယ်နည်းနဲ့မှမညာဖုန်ညာနိဗ္ဗာန်ကိုမရနိုင်ဘူးလို့အင်္ဂုတ္တပါဠိတော်ကြီးများမှာဟောထားတယ်။ဒါကြောင့်ကမ္မဆန္ဒနိဗ္ဗာန်ဆိုတာဒကာဓမ္မတွေနားလည်မှုနဲ့ရှိပါစီတော့ဆိုတော့လောဘကိုဆိုသည်ဒီလိုပါရှင်နေလို့ရှိရင်ကျွေးတင်နေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ပြောခဲ့နော်ကျွေးတင်နေတဲ့ပုဂ္ဂိုလ်ဒီကားလို့ရှင်ဖြင့်ဒကာရမတို့ကျွေးရှာသွားရတာနဲ့ကျွေးဆောက်ရတာနဲ့ချိန်ကုန်ပြီးဒီကားကနေတော့ကြောက်မတရားဖို့တရားရောက်ကြောင်းတွေကိုကြိုးစားနိုင်ပါမလားလို့မေးလို့ရှိရင်ဖြင့်ကျွေးအေးကြည့်နေတာနဲ့ပဲအမှန်ဆုံးလောဘအားကြီးနေတဲ့ပုဂ္ဂိုလ်များလည်းဘယ်နည်းနဲ့မှမညံဖို့ညံမရနိုင်ဘူးလို့ဆိုတာပါပဲရာဝရနိဗ္ဗာန်ဆိုတာဒကာဓမ္မတွေနားလည်မှုနဲ့ပြည့်ရင်ဒေါသပါပဲဒေါသငယ်ငယ်ဖြစ်စေကြီးကြီးဖြစ်စေဒကာတိတို့ဒကာကျွဲလူလာဘူးလို့သူရှိနေလို့ရှိရင်မညံဖုန်ညာဆိုတာဝင်ကွန်းကိုမရအောင်ပြိပင်တာပဲသူကတော့ယောဂရတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ဇာရသက်ကိုဟောခဲ့ပါတယ်ယောဂရတဲ့ပုဂ္ဂိုလ်ဒီခြေကောင်ဝါကောင်ကိုတိုင်ကြတယ်ခါဆက်ပြီးဒီကရနေတာပဲဘယ်နည်းနဲ့မှအကျိုးစားတဲ့အခါရှင်စားတဲ့အခါဖြစ်ပြီးဒီကရနေပြီးတဲ့သို့ယောဂရှိတဲ့ပုဂ္ဂိုလ်မှာခြေကုခြေကောင်ခြေမွန်စားတော့များတော့လေခါအံပြီးဒီကရနေလို့မစားခြင်းတို့ဒေါသရှိပြီးသမဖြင့်လေသူတော်ကောင်းလို့ကိုအများရန်ကန့်ွက်တော့ကြောင့်နိဝရဏတရားလို့ပဲဇာရသခေါ်လိုက်ပါတယ်ကောင်းမေတ္တာသုံးတန်ပါဖြစ်တဲ့သင်္ကမိတ္တတရားဆိုတာသင်္ကမိတ္တဗန္နာကာရံလို့ဆိုသောကြောင့်အကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်များပြင်ပမှာနက္ခပွဲသူဝင်တယ်ဘယ်လိုပင်ပြုံပြုံနဲ့တုံတီးခတ်ပြီးနေကြညာတော့လဲသူနဲ့ဆိုင်ွက်မရပါဘူးသင်္ကမိတ္တဝင်တဲ့ပုဂ္ဂိုလ်လည်းဘယ်နည်းနဲ့မှမညံဖုန်ညာကိုအားထုတ်နိုင်တဲ့မညံဖုန်ညာရှိသေးပြီတဲ့ဥပဒနာညာနေလာနိုင်ကြပါဒါကြောင့်သို့လေထောင်ကြနေတဲ့တူတယ်လို့အစာရသကိုဟောခြင်းကြောင့်သီနာမိတ္တကိုလည်းမပယ်ရမဖြစ်ဘူးဆိုတဲ့တရားတွေအပါဝင်မဲ့ဘုရားရတဲ့တရားတွေအပါဝင်လို့သေသေချာချာမှတ်ပါနောက်လေးနံပါတ်ကဥဒိစ္စကုက္ကုသနိဝရဏဥဒိစ္စဆိုတာစိတ်ကိုထားရမနေဘဲနဲ့ဟိုပြေးဒီပြေးနေတဲ့ဥဒိစ္စကုက္ကုသဆိုတာလည်းပြုအပ်ပြီးတော့ဒုစရိုက်မပြုသေးတဲ့သူစိတ်တွေကိုမဟုတ်တာတွေရှောက်ပြီးတခါကတွေးပြီးတခါကနေတော့ကြောင့်လဲသူတော်ကောင်းလို့လုတ်ဖြစ်သေးရဲ့သူကတော့မလုတ်ဖြစ်တော့ကြောင့်လဲသူ့ကိုလဲတခါဓမ္မတွေကမှတ်ပါမညာဖုန်ညာဝန်းကမရအောင်တားမြစ်တဲ့ခြင်းကြောင့်ဘုရားတရားနဲ့လွဲရတဲ့និဝရဏတရားလို့ပဲမှတ်ထားပါနောက်ပြင်စမမြောက်ဖြစ်တဲ့ဝိသိကိစ္စဆိုတာကတော့ဝိသိကိစ္စကန္တာရောဝါလို့ခေါ်လိုက်ပြန်တယ်။ဝိသိကိစ္စရှိတဲ့ပုဂ္ဂိုလ်များမှာခရီးသွားတဲ့အခါကြလို့ရှိရင်ဖြင့်တဲ့ဘယ်ပုဂ္ဂိုလ်များနဲ့တူတုံးဆိုရင်ဖြင့်နန်းသွားတဲ့အခါကြလို့ရှိရင်ဖြင့်တော်တဲ့တောင်းနဲ့သွားတဲ့အခါချွတ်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 ဆိုလို့ရှိရင်ကိုသွားမဲ့ခရီးကိုနောက်ပြန်ပြီးဆုတ်ချင်လဲဆုတ်လိုက်။အင်းသွားမှတော်မယ်ဆိုပြီးရှေ့တူရင်လည်းတူလိုက်။သို့သော်သူ့အတွက်ကဖြည့်တလန်တူလိုက်နောက်တလန်ဆုပ်လိုက်အင်းချွတ်ဆိုလို့ရှင်တရားလားပဲလားကြားလားရှင်လားသူပြီးကလည်းနောက်ပြန်ဆုပ်လိုက်မသွားဖြစ်လို့ရှေ့တို့လိုက်ချွတ်မြည်လိုက်နောက်ပြန်ဆုပ်လိုက်ရကြွေကတက်တို့ခီးပေါက်ပါမလားမပေါက်ပါဘူးဝိသိကိစ္စဆိုတဲ့တရားကခရီးခဲ့သွားတဲ့ပုဂ္ဂိုလ်နဲ့တူပါတယ်
ဖြစ်တလန်းတို့နောက်တလန်းပြန်ထုတ်ပါဒါကြောင့်ဝိရိကိစ္စဆိုတဲ့တရားတွေခရီးကဲသွားသောပုဂ္ဂိုလ်များမရောက်နိုင်ပြီတကယ်လို့ဝိရိကိစ္စရှင်းနေလို့ရှိရင်လည်းမဉ္ဇဉ်ဘုံညာဒါမြတ်တဲ့တရားပဲလို့ခရီးကဲသွားတဲ့ပုဂ္ဂိုလ်များအလားတူဇာတ်ကိုဟောလိုက်ပါတယ်ဒါဖြင့်ဒကာဓမ္မတို့ဘုရားပေါ်၌တန်တရားရှိနေလေဘုရားမဟုတ်ကြလားဘုရားမဟုတ်ဘူးလားလို့ဆိုလို့ရှိရင်လေသူဟောတဲ့တရားလုံးဖြစ်ပါအောင်လုံးဖြစ်ပါပါဘုရားပေါ်တန်တရားရှိရင်ဒီတရားတွေကလို့ဆိုလို့ရှိရင်ဖြင့်မှန်မှမှန်ရလားမမှန်ပဲနေလိမ့်မလားလို့တန်တရားဝင်လာရင်ကိုမလုံးဖြစ်မဉ္ဇဏ်ဘုံညာမရဘူးသံဃာရေသံဃာမဟုတ်ကြလားလို့သံဃာရေကိုပေါ်မှာလေတန်တရားရှိလို့ရှိရင်လေဒဂရမတို့သူဟောတဲ့တရားလုံးဖြစ်ပါအောင်မလုံးဖြစ်ပြန်လို့ရှိရင်လည်းမညာဘုံညာတာမတာဒါဘုရုသတ္တိတွေပါလိမ့်ညာမိမိကြံ့နေတဲ့ဝိပဿနာလုံးကြီးတစ်ခုရှိပါတယ်အဲဒီဝိပဿနာလုံးကြီးကလုံးသာလုံးနေရတယ်ကိုတရားကဟုတ်မှဟုတ်ကြလားမဟုတ်ပဲများနေကြည့်မလားလို့သူပြန်လို့ရှိရင်လည်းကြံ့နေတဲ့တရားပေါ်သံဃာခံပြန်လဲဖြစ်တဏ္ဍူလိုက်အထုတ်ကြည့်လိုက်ငါဟုတ်သေးမထမဘူးဆိုရဆက်ထားလိုက်ဒီလိုတရားပေါ်ရင်ကျင့်နေတဲ့အကျင့်ပေါ်မှာလဲသံဃာရှိလို့ရှိရင်လေဝိသိကိစ္စမဉ္ဇဏ်ဘုံညာတားတာပဲလို့မှတ်ပါပရိစ္ဆေသမုပ္ပါယ်ရှေ့အကြောင်းကိုနားမလည်လို့ရှိရင်လေအဝိဇ္ဇာသင်္ခါရကလာခဲ့တယ်ဆိုတဲ့အကြောင်းကိုနားမလည်လို့ရှိရင်လေငါဘက်ကလာပါလိမ့်မလဲဆိုတော့မနေ့ကပြောခဲ့တဲ့တက္ကရာဒိဋ္ဌိနဲ့ဝိသိကိစ္စတွေမလာဘူးယခုငါငါဘာဖြစ်နေပါလိမ့်မလဲလို့ကိုယခုဖြစ်စေပေါ်မှာသံသရာရှိပြန်တဲ့တရားထုတ်လို့အနာကငါဘာဖြစ်ဥမာပဲလို့သံသရာရှိနေရင်ရောပရိစ္ဆသမုပ္ပါဒ်ကြီးကိုမကြည်မမောနားမလည်ပဲနဲ့ဝိပဿနာလို့ကြိုးစားနေပြန်လို့ရှိရင်လေတဲ့တရားဓမ္မတို့ဘယ်နည်းနဲ့မှမခုနိဗ္ဗာန်မရနိုင်ဘူးဝိရိကိစ္စဝင်ပြန်တာပဲတဲ့အဲ့ဒါပရိစ္ဆေသမုပ္ပါလည်းရှင်းရှင်းလင်းလင်းရှိအောင်နာကြရမယ်နော်အဲ့ဒါအဘိဓမ္မာနည်းနဲ့တော့ယုံပါခြင်းဖြစ်ပါလို့မှတ်လိုက်ပါအဲ့ဒါဒကာဓမ္မတို့ဒီယုံပါခြင်းလွန်မြောက်ဖို့ရပရိစ္ဆေသမုပ္ပါဒကာသစ်တို့ဒကာကျွဲတို့ဥလာဘူးတို့အလွန်ရေးကြီးအလုံးအေးမကြည့်ဘူးလားအဲ့ဒါကြောင့်ဒီနေ့ဒီဝရဏတရား၅ပါးလဲသိရမယ်ကျုံးရမယ်ပေါင်းစုံပြီးဒီကာလတတ်ရမယ်နေ့ကိုတဲ့ပရိစ္ဆေသမုပ္ပါဒ်ကိုအကျေတွဲမယ်ပြရလိမ့်မယ်ဆိုတာတရားဓမ္မတွေမှတ်ထားပါမှန်ပါဘူးနောက်ဘဝကခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးထဲမှာကိုယ်ခန္ဓာဘာမှမသိတဲ့အဝိဇ္ဇာကြောင့်ပြုကြံလို့ပြုတဲ့သင်္ခါရတွေမလုတ်ပြီ။ဟောနောက်ဘဝကအဝိဇ္ဇာသင်္ခါရဝိညာဏယုတ်တိကြောင့်ယခုဘဝမှာသင်္ခါရဖြစ်เสียဝိညာဏဆိုတဲ့ခန္ဓာ၅ပါးပေါ်မလာဘူး။ဟုတ်ပါဘူး။အင်းတရားဓမ္မတို့နောက်ဘဝကခန္ဓာ၅ပါးပေါ်၌ဘာမှမသိခဲ့တဲ့တည်းအဝိဇ္ဇာသင်္ခါရတွေလုတ်ခဲ့ကြတယ်။အဝိဇ္ဇာသင်္ခါရတွေလုတ်တော့ဒီဘဝမှာဝိညာဏယုတ်သလနာဖတ်တဝေဒနာဆိုတဲ့ခန္ဓာ၅ပါးကြီးပေါ်လာမပေါ်လာဘူးအဲ့ဒီခန္ဓာ၅ပါးပေါ်မှာဘာမှမသိပြန်ဘူးဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာ၄ရှိနေတာ၄လောက်ရမယ်လို့ဒီမလို့ခဲနဲ့ဒီခန္ဓာ၅ပါးကိုပုဂ္ဂိုလ်လေးလောတ္တဝါလေးလောလို့ဒီလိုရှိပြီးဒီကရာမသိအောင်နေပြန်တော့လေဒီခန္ဓာ၅ပါးကပေါက်ပွားလာတဲ့အဝိဇ္ဇာပစ္စုပန်ခန္ဓာကလေးမှာပေါက်ပွားလာတဲ့အဝိဇ္ဇာကမလာဘူးဝါလာပြန်လို့ချင်းဝိဇ္ဇာပစ္စယသင်္ခါရကပစ္စုပန်ခန္ဓာကဒဂါရမတွေတဲ့မပေါ်ပြီပေါ်ပြန်တော့လေအနာကဖြစ်တဲ့ဝိညာဏယုတ်သလနာဖသဝေဒနာဆိုတာခန္ဓာ၅ပါးတွေမပေါ်ပြီဩပေါ်မှာပဲတဲ့အနာခန္ဓာ၅ပါးလည်းပေါ်မှာပေါ်လို့ချင်းလားခန္ဓာ၅ပါးမသိပြန်ဘူးဆိုလို့ချင်းလားဝိဇ္ဇာနဲ့သင်္ခါရလုံးမလို့ဒါဖြင့်အဝိဇ္ဇာလုတ်ပြန်လို့ရှိရင်သင်္ခါရလုတ်မှာပဲမလုတ်ပြီသင်္ခါရနှစ်ခုဖြစ်တော့အင်းဒါဖြင့်ဒီလိုပြောကြအောင်ဆိုဒကာဓမ္မတို့အတိတ်ဘဝကအဝိဇ္ဇာသင်္ခါရကြောင့်ပစ္စုပန်ခန္ဓာပေါ်လာပစ္စုပန်ခန္ဓာပေါ်မှာသံသရာရှိတာနဲ့အဝိဇ္ဇာသင်္ခါရတွေပြန်ပေါက်ွား
သစ္စုပ္ပန်ခန္ဓာကဝိဇ္ဇာသင်္ခါရပေါ်ပွားတာနဲ့အနာဂတ်ဘဝမှာခန္ဓာ၅ပါးဝိညာဏရဲ့သလနာဖတ်တာဝိညာဉ်တွေမလာဘူး။မှန်ပါဗျာ။အဲ့ဒီအနာဂတ်ခန္ဓာ၅ပါးမှာလည်းသစ္စာတွေမသိသံသရာတွေရှိပြန်တာနဲ့ဘာတွေပေါက်ပွားမှထင်ကြတယ်။ဒါဖြင့်ဓမ္မတို့ဝိဇ္ဇာသင်္ခါရခန္ဓာဒီကံကမရှင်းမလင်းမြန်တော့အဝိဇ္ဇာသင်္ခါရနောက်ခန္ဓာမလာဘူး။မှန်ပါဗျာ။အဲ့ဒီလာတဲ့ခန္ဓာမရှင်းလင်းမြန်တော့လည်းဘာလာအောင်မထင်ကြဘူး။မှန်ပါဗျာ။အဝိဇ္ဇာသင်္ခါရလောက်ပြန်တော့နောက်ခန္ဓာ၅ပါးပေါ်ပြီ။မှန်ပါဗျာ။ဒါရင်ဒါဖြင့်တရားဓမ္မတို့စွတ်စွတ်လဲနေတာအဝိဇ္ဇာသင်္ခါရခန္ဓာ။ဒကခန္ဓာ၅ပါးပြန်လာနဲ့အဝိဇ္ဇာသင်္ခါရနောက်ဒုတိယခန္ဓာမလာဘူး။မှန်ပါဗျာ။ဒုတိယခန္ဓာကိုဘာမှနားမလဲဘူးကျင့်လည်းမကျင့်သံသရာလည်းမရှင်းတဲ့အတွက်ဘာတွေပေါ်လာမှသင်ကြတယ်အဝိဇ္ဇာသင်္ခါရရှိလို့ရှိရင်သင်္ခါရပစ္စယဝိညာဏဆိုတဲ့ခန္ဓာ၅ပါးကြီးဟာပေါ်လာအောင်မှာပဲဆိုတော့တရားဓမ္မတွေသေသာညာနဲ့စဉ်းစားတဲ့အခါကျတော့ခန္ဓာအပေါ်၌သံသရာရှိနေတာနဲ့ကအဝိဇ္ဇာသင်္ခါရတွေကြီးပေါက်ပွားတယ်ဒါဖြင့်တင့်နံပါအဝိဇ္ဇာသင်္ခါရကြောင့်နှစ်နံပါဒုက္ခသစ္စာခန္ဓာကြီးပေါ်လာတယ်။အဲဒီဒုက္ခသစ္စာခန္ဓာကြီးကိုမသိတာကဝိဇ္ဇာ၊ပြည့်စင်တာကခန္ဓာလိုပြုတာကသင်္ခါရဖြစ်ပြန်တာနဲ့အနာဂတ်ခန္ဓာ၅ပါးဆိုတာကြီးပေါ်ရတယ်။၎င်းအနာဂတ်ခန္ဓာ၅ပါးလည်းဘယ်လိုမှဖြစ်ပြလည်းမသိဒုက္ခသစ္စာလည်းမသိတဲ့အဝိဇ္ဇာကလာပြန်တယ်။လာပြန်တော့သင်္ခါရတွေဆက်ပြီးမလာဘူးလား။လာတော့ဒကာဓမ္မတွေကစဉ်းစားဝိုင်းနေတော့တာပဲ။မဝိုင်းသေးဘူးလား။ဝိုင်းနေတဲ့အတိတ်ကဝိဇ္ဇာသင်္ခါရကြောင့်သစ္စုပ္ပန်ခန္ဓာ၅ပါးဖြစ်သစ္စုပ္ပန်ခန္ဓာ၅ပါးကိုမသိတဲ့ဝိဇ္ဇာသင်္ခါရကြောင့်အနာဂတ်ခန္ဓာ၅ပါးပေါ်တယ်အနာဂတ်ခန္ဓာ၅ပါးမသိတဲ့ဝိဇ္ဇာသင်္ခါရကြောင့်ဘာလာပြန်နော်ခန္ဓာ၅ပါးပဲဆက်လာတော့ဘူရဝိဇ္ဇာသင်္ခါရပဲပြန်ပြီးမဝိုင်းဝိုင်းတဲ့အိဗယ်မရောက်ဘူးလားဒါဖြင့်ဒီလိုသွားချက်ဆိုတော့တဲ့ပရိစ္ဆေသမုပ္ပါဒအကျဉ်းလဲပြလိုက်ပါလေသင်္ဏဘာဝိဇ္ဇာသင်္ခါရကြောင့်နိဏဘာခန္ဓာဖြစ်နိဏဘာခန္ဓာကိုသံသရာရှိတာ ਨੇ တဲ့သုံးနံနိဏဘာအဝိဇ္ဇာသင်္ခါရပေါက်ပွားဘူးအဲ့ဒါနိဏဘာဝိဇ္ဇာသင်္ခါရကြောင့်သုံးနံဘာခန္ဓာအနာရခန္ဓာကြီးမလာဘူးလားအဲ့ဒီခန္ဓာကြီးကိုမသိမှုဝိဇ္ဇာအုပ်ချုပ်ပြန်တော့သင်္ခါရအလုပ်တွေမလုပ်ပြန်ဘူးလားလုပ်တော့ဘိုးတဲ့လေးနံဘာဒဂါရမရေခန္ဓာကြီးကပေါ်ပါဘူးလေးနံပါတ်ခန္ဓာရဲအဝိဇ္ဇာသင်္ခါရပေါက်ပြန်တော့ငါးနံပါတ်ခန္ဓာငါးနံပါတ်ခန္ဓာမသိပြန်တော့ဘာတွေပေါက်ပွားလာပြန်ဒါဖြင့်အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့မသိတဲ့အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့သဘောကျ၎င်းကပေါက်ပွားတဲ့အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့ဒီလိုရှိတယ်အဲ့ဒါကြောင့်ဘယ်ခါမှဘုရားတရားဝင်ခွင့်မရဘူးဆိုတဲ့အိပ်ပဲရှင်းမှာဒါကပရိစ္ဆာသမုပ္ပါဒ်ကြီးမရှင်းတဲ့အတွက်ဖြစ်ရပါတယ်အခုတော့ဖြင့်တရားဓမ္မတွေကပရိစ္ဆာသမုပ္ပါဒ်ဘုန်းကြီးကရှင်းပြတော့ဝိဇ္ဇာသင်္ခါရကြောင့်ဘာသစ္စာဖြစ်တယ်အဲဒုက္ခသစ္စာမသိလို့ရှိရင်ဝိဇ္ဇာသင်္ခါရပြန်လာမယ်ပြန်လာလို့ရှိရင်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါက်ပွားအောင်အဲ့ဒီပေါက်ပွားတဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားမသိပြန်ရင်ဘာပေါက်ပွားမယ်ရှင်ညာအဝိဇ္ဇာသင်္ခါရရှိပြန်တော့ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါက်ပွားလာနိုင်မယ်အဲ့ဒီပေါက်ပွားလာတဲ့ခန္ဓာ၅ပါးကိုတခါတခါဓမ္မတရားမသိပြန်တော့ဘာလာလဲအဲ့ဒါဖြင့်တရားစစ်တော်တရားဥလာဘူးလို့ရာကျွယ်အဲသံဃာနေခဲ့ရတာဒီတိုင်းပါလားခင်ဗျာဆိုတော့ပေါ်သေးပေါ်ပါပါဘုရားသံဃာနေခဲ့ရတာပေါ်ပါပါခန္ဓာမသိလို့ဘာလာတော့ဝိဇ္ဇာသင်္ခါရလာဝိဇ္ဇာသင်္ခါရလာလို့ခန္ဓာပေါ်ပြန်အဲ့ဒီခန္ဓာမသိပြန်နဲ့ဘာလာပြန်ဝိဇ္ဇာသင်္ခါရလာတော့ဘာပေါ်ပြန်ဒီခန္ဓာကြီးတခါသစ္စာရဲ့လို့မသိပြန်တော့ဝိဇ္ဇာသင်္ခါရလာတာနောက်ကဘာပေါ်ပြန်အဲ့ဒီခန္ဓာကိုပဲဖြောင်းမောင်းနဲ့နိဗ္ဗာန်မရလို့မသိပြန်ဘူးဒုက္ခသစ္စာလို့မသိပြန်တော့မသိတဲ့ဝိဇ္ဇာနဲ့သင်္ခါရလောင်းမှာဒါဖြင့်ဘုရားရှင်ကိုရမေကြီးမင်းတို့ကွာသတ္တဝါအစရှာမသိဘူးဆိုတာတော့ပေါ်ရောရှင်းမလားရှင်းပါသတ္တဝါတွေဒီလိုပဲဆက်ပြီးဒီကလာခန္ဓာ၅ပါးဖြစ်လိုက်ဦးလိုက်နာလိုက်သေးလိုက်ခန္ဓာ၅ပါးဖြစ်လိုက်ဦးလိုက်နာလိုက်သေးလိုက်ခန္ဓာ၅ပါးဖြစ်လိုက်ဦးလိုက်နာလိုက်သေးလိုက်ဘယ်ခန္ဓာရဲ့တော့မဆိုတော့ဘူးခန္ဓာမျိုးစုံပေါ့ဗျာ
အဲ့ဒါလေဒီလက်သက်ရင်းကြကြဆိုင်တော့ခန္ဓာနဲ့မေးရင်တော့ပြမင်းတို့ခန္ဓာဘယ်တော့မှစတယ်လို့ငါမသိပါဘူးကွာသဘောကျဖြစ်ကြောင်းမေးလို့ရှိရင်တော့ငါဖြေနိုင်ပါတယ်ဖြစ်ကြောင်းမေးတော့ဒကာဓမ္မတွေလည်းအခုရှင်းပါပြီပါတွေ့ပါလိမ့်ဒါပြန်အဝိဇ္ဇာသင်္ခါရကလူရင်းပဲခန္ဓာဖြစ်ကြောင်းဒါကြောင့်ဘုန်းကြီးတို့ဒုက္ခဆက်ကြီးလဲနေတယ်ဆိုတာပေါ်ကြပေါ်ပြီဒုက္ခနဲ့သမှုတရားပဲလှည့်နေတယ်ဒါရင်ဒုက္ခနဲ့သမှုတရားလှည့်ဖို့ပြောကြပါဦးမလို့ဆိုတော့အဝိဇ္ဇာသင်္ခါရရှိလို့ရှိရင်ခန္ဓာ၅ပါးပေါ်ပြီအင်းအဝိဇ္ဇာသင်္ခါရကသမှုတရားသစ္စာခန္ဓာ၅ပါးကတကယ်ရဲ့ဒိဋ္ဌိခန္ဓာ၅ပါးကြီးကိုဆရာကောင်းသမားကောင်းဆရာနင်းမရလို့ဒါကြကြမသိပြန်ဘူးဆိုရင်ဘာတွေပေါက်ပွားမလဲအဝိဇ္ဇာသင်္ခါရဆိုတဲ့သမှုရိယသစ္စာလဲလာပြန်တယ်မလာဘူးလားသမှုရိယသစ္စာကြောင့်ခန္ဓာ၅ပါးဒုက္ခသစ္စာဖြစ်ရမဖြစ်ရအဲဒီဖြစ်ရတဲ့ခန္ဓာ၅ပါးဒုက္ခသစ္စာကိုမသိပြန်ဘူးဆိုတော့ဘာလာပြန်လဲဒါပြန်အဝိဇ္ဇာသင်္ခါရလာတော့ဘို့အဝိဇ္ဇာရဲ့သင်္ခါရနှစ်ခုရဲ့လာပြန်တယ်လာပြန်တော့ခန္ဓာ၅ပါးကြီးပေါ်ဘူးမပေါ်ပဲဘူးဒါပြန်အရာဓမ္မတော့အဝိဇ္ဇာသင်္ခါရကဘာသစ္စာအဝိဇ္ဇာသင်္ခါရကခန္ဓာ၅ပါးကသဘောကျသူမသိတဲ့အဝိဇ္ဇာသင်္ခါရပေါ်ပြန်တော့ဘာသစ္စာပေါ်ပြန်သမုဒိယသစ္စာပေါ်ပြန်တဲ့အကြောင်းတစ်ခုနောက်ခန္ဓာ၅ပါးကြီးပေါ်လာဘာသစ္စာဒါဖြင့်ကျွတ်တော်သံဃာထဲမှာဘယ်လိုနေခဲ့ကြလဲဆိုတော့ယနေ့ကောင်းကောင်းပေါ်ပြီသမုဒိယနဲ့ဒုက္ခပဲလှည့်နေရတယ်ဘယ်လိုမှတ်ကြပါအနင်္ဂါဘကသူမသိတဲ့ဝိဇ္ဇာသင်္ခါရကမသိလို့တခါပေါ်ပေါ်လာတဲ့ခန္ဓာငါးပါးကဒုက္ခသစ္စာကြီးတခါမသိလို့ဝိဇ္ဇာသင်္ခါရကသမုဒိယသစ္စာတခါအကျိုးတရားလုပ်လိုက်ပြန်တော့ခန္ဓာငါးပါးပေါ်ပြန်တယ်အဲ့ဒါကဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာမသိလို့ပါလာပြန်နော်သမုဒိယသစ္စာဆိုတာဝိဇ္ဇာသင်္ခါရလာပြန်တယ်ပြင်းမလားဒီဝိဇ္ဇာသင်္ခါရလာတော့ခန္ဓာ၅ပါးနောက်ထပ်ပေါ်ပြန်ခန္ဓာ၅ပါးကလည်းဒကာဓမ္မတို့ဒုက္ခသစ္စာပေါ်လာတော့ဒီဒုက္ခသစ္စာမသိပြန်တော့ခန္ဓာ၅ဝိဇ္ဇာသင်္ခါရဆိုတော့ဘာသစ္စာပေါ်ပြန်အဲသူရှိပြန်လို့ချင်းဒကာသစ္စာဘာသစ္စာလာအောင်မယ်အဲ့ဒီဒုက္ခသစ္စာမသိပြန်ဘူးဆိုတော့ဘာသစ္စာလာအောင်မယ်အဲ့ဒီသမုဒိယသစ္စာလာရင်အကြောင်းသစ္စာဖြစ်သောကြောင့်ကျိုးဘာသစ္စာလာရမှာလဲအဲ့ဒီဒုက္ခသစ္စာကြီးမသိပြန်ဘူးဆိုရင်ပါလာမယ်။ဒါရင်သမုဒိယဒုက္ခဒီကသမုဒိယဒီကဒုက္ခဒီကသမုဒိယဒီကဒုက္ခဒီကသမုဒိယဒီကဒုက္ခ။ဩတပည့်ရဲ့တို့သံဃာထဲမှာလူမင်းနဲ့မင်းဗျမမင်းနဲ့မျိုးဖြစ်ခဲ့လေသလားလို့ကုလဘုကမင်းမေတကားကျွဲကမင်းမေဘယ်လိုမှမဖြေနိုင်ဘူးသမုဒိယနဲ့ဒုက္ခလှည့်နေတယ်ဟေ။ဘယ်လိုမှတ်ကြမလဲ။သမုဒိယနဲ့ဒုက္ခမှာတော့ဗာမင်းလဲတာတွေ့သေးတာအဲ့ဒါကြီးတရားဓမ္မတို့မသိတဲ့ဝိညာပြုပြင်တဲ့သင်္ခါရတွေဆိုတော့သမုဒိယသစ္စာနှစ်ပါးကြောင့်ဒုက္ခသစ္စာကြီးဖြစ်ရတယ်ဒါကြောင့်အစိတ်မျိုးစေ့ကြောင့်အစိတ်ပင်ပေါက်အစိတ်ပင်ကအစိတ်မျိုးစေ့တွေကျပြန်တယ်ကျပြန်တော့ဗာပင်ပေါက်ပြန်ဒီအစိတ်ပင်ကဗာတွေကျပြန်နော်အိမ်မျိုးစိတ်ကြပြန်တော့ဘာပင်ပေါက်ပြန်ဒီစိတ်ပင်ကြီးကကြီးသွားလာတော့မျိုးစိတ်တွေမကြဘူးလားများကြလာတော့ဘာပင်ပေါက်ပြန်အဲကျွတ်တော့တန်လျာလုံးဖြင့်အိမ်မျိုးစိတ်ကြစိတ်ပင်ပေါက်စိတ်ပင်ကတခါပြန်ပြီးတာတွေကမြေပေါ်ကျကျပြီပြန်ပေါက်ပြီးဒုက္ခသစ္စာအပင်ကြီးပဲကြီးသွားပြီးဒီကရလာတော့တယ်ဆိုတာတန်လျာလုံးဒီလိုနေခဲ့ပါတယ်နေရောဓမက်ကကြားမညှပ်ဘူးသဘောပါကြ။ပါပါလိမ့်ကြောင်းညက်နိရောဓနဲ့မကကြောင်းညက်ရင်ဒီကံနဲ့ဒီဆရာတွေမတွေ့ဘူးကုန်နိဗ္ဗာန်ကြီးရောက်ကုန်ညက်မှာပေါ့။ဒါပြန်သံဃာအတူလေပုံဖြင့်ရှင်းတော့ပါဘူး။ဒုက္ခသစ္စာဆိုတဲ့ဥစ္စာဒီကံဓမ္မတို့ဗာဏလက္ခဏဒုက္ခသစ္စာတန်တာပါရဏပုတိပစ္စုပ္ပန္နစေယံရေရချာသောမနာမယပပ္ပထွေကျင်လီခြင်းနှင့်သဘောရှိဒုက္ခသစ္စာကြီးစေယံရေလို့လဲနေတာပါဘုရားသမုဒိယကဒုက္ခဖြစ်လိုက်ဒုက္ခကသမုဒိယတွေပြန်ပေါက်ွားလိုက်
ဒီလိုကြီးပဲလဲမနေဘူးလားအဲဘယ်သက်စွာကြာမညတ်တယ်ဆိုတာပေါ်ပြီဘုရားပါလိမ့်မယ်နေရောဒနဲ့မက်ကကြာမညတ်ပါဘုရားဒကာရမတို့ဘုရားကြာမညတ်ဒကာကျွဲတဲ့ဒီတန်ဖေးရတွေကိစ္စပေါ်ဗျာဒီတန်ဖေးရတွေနဲ့ဒီနိဝရဏတွေတားလိုက်တာနိဗ္ဗာန်ငါးချက်စွန့်ရည်သတ္တိဘလောက်ကြီးတယ်ဆိုတာကျွတ်တော့မှဒုက္ခနဲ့သမုဒိယသာလှည့်နေရသမုဒိယသစ္စာကတော့ပင်မနဲ့သစ္စာပင်မအောင်ကြိုးစားတဲ့သစ္စာဒုက္ခသစ္စာကပင်မစေသစ္စာသမုဒိယသစ္စာကပင်မအောင်ဖြစ်စေတဲ့သစ္စာဒုက္ခသစ္စာကပင်မနဲ့သစ္စာသမုဒိယသစ္စာကပင်မအောင်ဖြစ်စေတဲ့သစ္စာဒုက္ခသစ္စာကဓာတ်စေပင်မောင်ဖြစ်စေတဲ့တရားရဲ့ပင်မနေရတာရဲ့သတ္တနေရာလုံးပဲလို့နေခဲ့ရတယ်ဆိုတာပေါ်ပါလားဘယ်သစ္စာနှပါးနဲ့လက်ခဲ့ရလဲဒါကသစ်အကောင်းကိုမပါဘူးဘယ်နဲ့ဖြေကြမလဲသိုးကြောင်နဲ့သိုးကြိုးကြီးနဲ့ဘယ်လိုမှတ်ကြမလဲသိုးကြောင်နဲ့သိုးကြိုးကြီးနဲ့နေတယ်ဆိုတာသိကြပါလားတပည့်ရတော့တုံးကဗာများဖြစ်ခဲ့တဲ့တော့မေးရမနက်စီကြသိုးတဲ့အကြောင်းရဲ့သိုးတဲ့ကျိုးရဲ့ဒါနဲ့အချိန်ကုန်ခဲ့ရတယ်ဆိုတာဒကာဓမ္မတွေလေးလေးစောစောမှတ်လိုက်စမ်းပါအဲယခုအချိန်မှပြင်ဆရာဘုန်းကြီးကရောဖရာသာသနာတော်ကရောဒကာဓမ္မတို့နိရောဓနဲ့မက်ကသွင်းပေးမယ်ဒါလက်ခံရင်ခံမခံဒါနဲ့ပြန်လှည့်သဘောကျဒါကြဲ့ကျတော့နောက်တော့ကနေခဲ့တဲ့အချိုးအစားတွေတော့ရိပ်မိပါဘူးရိပ်မိပါဘူးဗျာဓမ္မတွေရိပ်မိကြရိပ်မိပါဘူးဗျာနောက်တော့ကတပည့်တွေတို့ဘာဖြစ်ခဲ့လို့ဘယ်လိုများဖြစ်ခဲ့ဘာလို့မရောဆိုတော့ဥလာဘူးပဲနဲ့ဖြေပါမယ်သိုးချောင်းနဲ့သိုးကျိုးနဲ့ဘယ်ခါကာလမှာကောင်းချောင်းကောင်းကျိုးဆိုတာပေါ်ကြနောက်တော့ကဘာဖြစ်ခဲ့ရောဘာများမပါခဲ့ရောကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့မက္ကေနှပါးမပါဘူးဆိုးကြောင်းနဲ့ဆိုးကျိုးဆိုတဲ့မက္ကေနှပါးနဲ့လှည့်သဘောပါဒါကကျွဲဒီဥစ္စာနားရှိလို့ကြားရအမှန်ဘုံရှိကံရှိတဲ့ပုဂ္ဂိုလ်တွေမှကြားရတဲ့စကားလို့မှတ်သမ်းပါသမင်းညပြောလို့ရှိရင်မင်းတို့နောက်တုန်းကလည်းကွာဆက်ကြည့်လို့မှလည်းဖြစ်ခဲ့ဖုံဖုံပေါ့လို့ပြောတော့ခင်ဗျားတို့ကတဏှာနဲ့လှမ်းသာယာလေဦးမယ်အခုတော့သာယာဆရာကြွက်ရှိရဲ့မရှိပါဘူးခင်ဗျာအင်းဘာကြောင့်လဲဘာကျိုးဆက်ခဲ့ကြဆိုတဲ့အကြောင်းကဝိဇ္ဇတန်ခါရဆိုကျိုးကခန္ဓာ၅ပါးဒီခန္ဓာ၅ပါးပေါက်ပွားလာတာကဘာလို့သမုဒိယသစ္စာဆိုတော့ဆိုကျောင်းပေါက်ပွားဆိုကျောင်းပေါက်ပွားပြန်တော့ဘာတွေများပေါက်အပင်ပေါက်လာဆိုကျိုးကဘာတွေသီးပွန်လာကံလေးသောကြောင့်မျိုးစေ့တွေဝိဇ္ဇာသင်္ခါရတွေမလာဘူးလားအဲဒီဝိဇ္ဇာသင်္ခါရတွေကြောင့်သိုးကျိုးခန္ဓာကြီးကိုဒိုင်းဒါဖြင့်ဒကာဓမ္မတို့သံဃာအတူနဲ့ပြလိုက်တာဖြင့်ပရိစ္ဆေသမုပ္ပါခြုံလိုက်တော့ဒါပဲရှိပရိစ္ဆေသမုပ္ပါခြုံလိုက်တော့ဒါပဲရှိတော့ဩတို့ဒီကားလို့ဆိုလို့ရှိရင်ဘေကကာလမှာချမ်းသာခွင့်ဆိုတာနောက်တော့ကမပါခဲ့ပါဘူးသေးစရာအကြောင်းရဲ့သေးတာရဲ့ဒါနဲ့သေစရာအကြောင်းကအဝိဇ္ဇာသင်္ခါရသေတာကခန္ဓာ၅ပါးရှင်းမလားသေစရာအကြောင်းကသေတာကခန္ဓာ၅ပါးအဲနောက်တစ်ခါကဗေဒကာလပေါ်လာတာကသေချောင်းနောက်တစ်ခါပင်ပေါက်လာတာကသေချိုးပဲဒီတိုင်းမှာကသက်လက်နေတာဒီပြမာများလက်ရှိတယ်ကဲဒါဖြင့်ဗာသစ္စာနှစ်ပါးလက်နေကြပါယောဒီသစ္စာနှစ်ပါးကသမုဒိယသစ္စာကလည်းပယ်ရမှာဒုက္ခသစ္စာကလည်းခြေကံထားကြရမှာပယ်ရမယ့်တရားနဲ့ခြေကံထားကြရမယ့်တရားနှစ်ခုကိုချက်တို့ကိုကျွတ်ဦပစ္စည်းဖြစ်ပြီးလက်နေရဘလောက်များနာတယ်ဆိုတော့ပေါ်သေးဘူးလားဟုတ်ပါဘူးဗျာ။ဒါရင်ဒကာရမတို့ကိုယ့်ဖြစ်ဆိုးကြီးတော့ပြင်ယနေ့လောလောကြီးပေါ်လာပါပြီ။ဘာပေါ်လာပါလဲ။ဘာတွေလဲတော့ဆိုးကြောင်းနဲ့ဆိုးကျိုးကြီးလဲပါတယ်။ဘယ်လိုဆုံးခဲ့ချက်ဆိုးကြောင်းနဲ့ဆိုးကျိုးကြီးလဲနေတယ်ဆိုတာညံ့ပြန်များလူသေးတာ။
ဆိုကြောင်ဆိုကြနောက်တစ်ခါလာပြန်တော့လည်းဆိုကြောင်ညပဲရှိဒါဖြင့်မသာဖြစ်ကြောင်ရဲ့မသာရဲ့ရဲ့လက်ပါရဲ့လက်သတ္တံတရားလုံးကျလို့ဘာနဲ့နေရမသာဖြစ်ကြောင်နဲ့မသာရဲ့ဖြစ်ပြီးလက်နေရတယ်ဆိုတော့ဘယ်စကားကကြံ့တယ်မှန်လိုက်တာလွန်လို့စကားကမကြံ့ဘူးလားကြံ့တယ်ကြံ့ရတယ်ကိုယ်တိုင်ဖြစ်ခဲ့ရတယ်ကိုယ်ရင်ပြစ်ခဲ့ရတာဖြစ်သောကြောင့်တခါတည်းဒီဥစ္စာဖြင့်တန်လျာမရှိနေဒီပစ္စံတစ်ပါးနဲ့လှည့်နေခဲ့ရမှန်ပါဗျာရှင်းညာရှင်းပါဒီနေ့တရားမှာတဲ့အလုံးကိုပဲဒကာဓမ္မတွေတူတူနဲ့တို့ဖြစ်စင်ဒါပဲဆိုတာပေါ်ပါမှန်ပါဗျာတို့ဖြစ်စင်ဒါပဲဆိုတာပေါ်ပါဗျာဒါရင်လဲပါလိမ့်နေနေမြကြတဲ့ဒကာဓမ္မတို့ကောင်းကြောင်းနေညံ့သေးလားညံ့ပါဗျာမညံ့ပါဘူးဒကာဓမ္မတို့ဘလောက်တောင်ဆိုးရောင်းနဲ့ဆိုးကျိုးကြီးလက်နေရတာဘဒုပိပင်ထားလို့ကောင်းကြောင်းနဲ့ကောင်းကျိုးမတွေ့ပါလိမ့်မလဲဆိုတော့မှနိဝရဏလက်တယ်ပေါ့မှန်ပါဗျာပေါ်သေးဘူးလားဟာလက်တယ်သွားတယ်မှန်ပါဗျာဆိုးကျောင်းနဲ့ဆိုးကျိုးကြီးပဲအမြဲတမ်းလက်နေခဲ့ရတယ်ဝိဇ္ဇာသင်္ကာရကြောင့်ခန္ဓာဖြစ်ခန္ဓာဖြစ်လို့သေသေးကနေဒီခန္ဓာကပဝါလာပြန်တကဝိဇ္ဇာသင်္ကာရဆိုတော့ဆိုးကြောင်းဆိုးကြောင်းနဲ့ဆိုးကြိုးကြီးလက်ပြီးဒီကလာနေရတဲ့ကောင်းကြောင်းကိုရှားမြှောက်ကောင်းကြောင်းရှားမနာတဲ့အတွက်ကောင်းကျိုးဝင်ခွင့်မရပါဘူးသဘောပါအေးဒါဖြင့်ဒီကမှကောင်းကြောင်းနဲ့ကောင်းကျိုးကိုခင်ဗျားတို့ဒီကြားထဲကဖြတ်ပြီးမယူတော့ပါဘူးဆိုရင်ကိုလန်းကိုသွားရုံပဲဘယ်လိုဆိုကြပါကိုယ်လမ်းကိုသွားရုံပဲတရားဓမ္မတို့ဘယ်သူမှပြင်ပေးမဲ့လူရှိရှိမှမဟုတ်ပါဘူးတရားကျွယ်လွယ်ပါ့မလဲခိုင်းဒီဘုရားမှာခင်ဗျားတို့ကသာဘယ်သူကချမ်းသာတယ်ဘယ်သူကဖြင့်အလတ်ဆတ်ရှိတယ်ဘယ်သူကဖြင့်တော်တယ်လို့ပြောတာနေရတယ်ခန္ဓာမှာရှိနေတာကတော့အဝိဇ္ဇာသင်္ခါရဆိုတဲ့ဆိုကြောင်ခန္ဓာကြီးဆိုတဲ့ဆိုကျူတော့ကြာတရားပြန်မြင်အဲနောက်တစ်ခါဘာလေးပေါက်ပွားပြန်နော်ဆိုကြောင်နဲ့ဆိုကြောင်ပဲလဲမလားဘုရားဘ누구ချမ်းသာတာပါသေးဘ누구မှမပါတော့ဩအမောင်တဲ့သွားချော်လဲအမောင်တဲ့သွားချော်လဲအမောင်တဲ့သွားချော်လဲနဲ့ဒီပဲဆက်သိမ့်နေခဲ့ရတယ်ချော်လဲပြီးဒီဘဝငဲ့ရတယ်ဒီပြန်ပါရှိသေးတယ်အဲ့ဒါလေးသေချာသေးတော့မှဩဒီထဲမှာညံ့ညက်ကြရလေယခုအချိန်ကာလမှာခင်ဗျားတို့ဘုန်းရှိကန်းရှိပါရမီရှိတဲ့ပုဂ္ဂိုလ်မျိုးပြောမဲ့ပုဂ္ဂိုလ်တွေရှိတဲ့အခါလာကြုံလို့ကောင်းကျိုးနဲ့ကောင်းကြောင်းနဲ့ကောင်းကျိုးလေးဈာန်ညက်ကြပါစို့ကောင်းကြောင်းနဲ့ကောင်းကျိုးဈာန်ညက်လိုက်ရလို့ရှင်းဖြင့်ကိစ္စပြီးပါပြီရှင်းညက်ရှင်းပါဒါဖြင့်ကိုယ့်ဘဝရရတော်လေသွားလို့တင်းတိမ်ပြီးမနေလိုက်သမ်းပါလုံးဆရာရှိသေးတာပြေးအောင်လုံးလိုက်သမ်းပါဆိုတာကိုသေချာတိုက်တွန်းတယ်လုံးစရာရှိတာပေးအောင်လုပ်လိုက်စမ်းပါဆိုတော့ကောင်းကြောင်းနဲ့ကောင်းကျိုးကိုဖြင့်ကြံသေးတယ်တော့မရသေးဘူးခင်ဗျားတို့အဲ့ဒီကောင်းကြောင်းနဲ့ကောင်းကျိုးကိုကိုယ်ပိုင်ရအောင်လုပ်ပါလို့တိုက်တွန်းတယ်သဘောပါကြခိုင်းဒါဖြင့်ကောင်းကြောင်းဆိုတာကမဲ့ခင်ကောင်းကျိုးဆိုတာကနှိပ်ပါကောင်းပြီကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့စာစီဒကာဓမ္မတို့ရှင်းကြပါဦးကောင်းကြောင်းကပါပါလေကောင်းကျိုးကပါပါလေအဲ့ဒါလေးဒီကြားထဲမှာသွင်းကြပါစို့ဒီကြားထဲမှာသွင်းကြပါစို့ဆိုတော့ဒကာဓမ္မတို့ဘယ်ချိန်သွင်းရမှာတုန်းလို့မေးဖို့လိုမလားအဲလိုတဲ့ချိန်ကျတော့ခွန်ကြီးကဟောဒီချိန်သွင်းပါဆိုတာလေးခင်ဗျားတို့ရှင်းပေးပါမယ်နော်ဒကာဓမ္မတွေဇာတိကလာခဲ့ကြနော်အမေဘုံကောင်းနဲ့ဇာတိဒုက္ခကလာခဲ့ကြဇာတိဒီဘလာတော့မိဘမများပြင်မဲ့ရောက်တယ်ဆိုဒီနေ့ချက်ရင့်ရောမလားဘူးအဲ့ဒါဇရာဒုက္ခနဲ့နေရတယ်သဘောကျဩဇာတိကလာပြီဘယ်ရောက်ပါလဲဒီဇရာကနေဆက်လက်ပြီးဒီခန္ဓာပြီးဘယ်စကားများလှမ်းမှာပါလိမ့်မလို့မေးဖို့မလိုဘူးအိယာဖြာကစကားကိုလှမ်းမယ်မရဏစကားကိုလှမ်းမယ်ဆိုတာသဘောပါကောင်းပြီဒါဖြင့်မရဏญาติสกังก็ล้ําไปญาติสกาไอ้อ่ะญาติก็ดีกว่านี่ตูไปล้ําแม่ลูกขันธ์กูผิดสิ่งชื่อว่าเลยมรณะสกังล้ําแม่ล้ําไปตูญาติเปลี่ยนล้ํา
လမ်းပြီးရင်သာတိပရိသေလမ်းပြန်လမ်းမယ်အဲ့ဒီတော့ယခုဘဝဟာ1,2,3,4ယခုဘဝမှာအစနဲ့အဆုံးပြပါလေမှန်ပါဗျာသဘောကျလားယခုဘဝအစနဲ့အဆုံးပြလိုက်တဲ့ခါကျတော့တရားဓမ္မတွေဘယ်ချိန်ကောင်းကြောင်းနဲ့ကိုပြုတ်ဘူးကောင်းပြုတ်ရှာမှာတုန်းဆိုတော့ဟောဒီဇရာကဟောဒီဖြာရီအဲ့ရဖြာကမရခင်လေးကိုကောင်းကြောင်းနဲ့ကောင်းကျိုးရှာမှာမှန်ပါဗျာဒီကြားလေးမှာရှာမှာမှန်ပါဗျာဒီဖြာရီရောက်မှာတော့ဖြင့်ရှာလို့ရပါမရပါဘူးဗျာမရဏရောက်တော့သာလို့ပဲမရပါဘူးဗျာဒါဖြင့်သရာစီဖြာရီတို့မရောက်ခင်ကြားထဲမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါမှန်ပါဗျာဘယ်ချိန်ရှာမှာမှန်ပါဗျာသရာနဲ့ဖြာရီကြောင်းသရာကတော့ရထားပြီ။ညာရီရောက်အောင်သူပို့မယ်။မပို့ခင်လေမရောက်ခင်လေဘာလို့วะ။ကောင်းကြောင်းနဲ့ကောင်းကျိုးရှာရမယ်။ဘုရားဝေရင်ပြီ။ပြီးပြီ။ဘာရှာရမယ်။ဘယ်မရောက်ခင်တော့ညာ။ဩဒါဖြင့်ခန္ဓာကိုယ်ကြီးကညာရီမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးကိုရှာပါ။ဒါကကျဲပဲကြားပါလိမ့်ညာ။ဒါလည်းမရောက်ခင်တော့ရောက်မှဆိုလို့ရှိရင်ကိုကျိုးနေပြီ။ဓာရီအနာနိစ္စမှအဲရှင်ပြတရားလေးဗျာအထုတ်နည်းလေးပြောစမ်းပါဦးဆိုတော့ဒီစိတ်ကိုပေါ်လာတော့ဘူး။ဒီဝေဒနာနဲ့ဒီတောင်းကတက်မှတက်ပါမလားဆိုတော့ကြောက်လုံးကငုံနေတာချိန်ကုန်နေတယ်။ဒီနည်းနဲ့မှခொနဲ့ငါကောင်းကြောင်းနဲ့ကောင်းကျိုးကိုပြောပြစမ်းပါဦးဒီဥစ္စာလေးလုံဆောင်ပြရည်ဦးဆိုတော့စကားမျိုးလာလည်းငယ်မဟုတ်တော့ပါဘူး။လာကြရှိသေးရဲ့အဲဒါကြောင့်ဒကာဓမ္မတို့ယခုခန္ဓာကြီးကသရာကဘယ်ရောက်သွားနေတော့မရောက်သေးဘူးပေါ့ဗျာမရောက်သေးဘူးဒကာဓမ္မတွေတရားဝဲလာနိုင်သေးတာအဲဒါတရားဝဲလာနိုင်သေးတော့ဘုန်းကြီးဒကာဓမ္မတွေမရောက်ခင်လေးမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါခင်ဗျားတို့ကမရှာရင်သူကအရောက်သွားမယ်သရာခန္ဓာကိုယ်ကြီးကຢာရီအရောက်သွားတော့မယ်ခင်ဗျားတို့ကမရှာရင်တော့ရှားနေရင်လည်းအဲမရောက်ခင်လေးများများကြိုးစားရမယ်ချင်းချိကိတ်လုံးလာဆိုင်လာသာလုံးပိုင်းငင်ဆိုတာဒီကြားလေးဆိုပါတယ်ချင်းချိကိတ်လုံးလာဆိုင်ဆိုတာကောလာသာလုံးပိုင်းငင်ပါဆိုတာကောဒီကြားကဟိုတက်ရရောက်သွားရင်မြေသူမှမတက်နိုင်တော့ဘူးသဘောပါကြအဲဒါဖြင့်လမ်းခွဲလေးတော့တွေ့ပြီသရဏနဲ့ဗျာဒီကြားမှာကောင်းကြောင်းလမ်းင်းနဲ့ကောင်းကျိုးလမ်းအမိဖမ်းရတယ်နော်ကောင်းကြောင်းနဲ့ကောင်းကျိုးလေးကိုအမိဖမ်းရမယ်ဆိုတာကိုသေချာမှတ်မိကြအဲဒါဖြင့်ခင်ဗျားတို့ကဒီကြားလေးမှာသာယေသမီးစီးပွားရေးနဲ့မနာခင်လေးရှာကျွေးလိုက်ဦးမယ်ဆိုတာလေးတော့ဒါလေးကတော့ခင်ဗျားတို့ကသူကြောင့်နဲ့သူကျိုးလေးအဖြစ်တော်မထင်နဲ့သဘောကျခင်ဗျားတို့ကအမနာစင်ကြီးများတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်အမနာစင်ကြီးများတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ခန္ဓာကိုယ်ကြီးကငကုတ်ကဇရာကဗျာဒီအမြဲတမ်းမှန်းပြီးခြိမ်းတော့တော့နဲ့သွားနေတာကိုဒီကြားထဲကကောင်းကြောင့်နဲ့ကောင်းကျိုးမရှာဘဲနဲ့သာယသမီးရှိပါရဲ့ကိုမနာခင်လေးကျွေးလိုက်ခြင်းသေးမွေးလိုက်ခြင်းသေးလှလိုက်ခြင်းသေးကြွားလိုက်ခြင်းသေးလေးများဒီကြောင်ဝင်လာလို့ရှိရင်တော့ဖြင့်ခင်ဗျားတို့အရင်တိုင်းပဲဆိုဆိုကြောင်းနဲ့ဆိုကျိုးကြီးဆက်ပါဘုရားဆိုကြောင်းနဲ့ဆိုကျိုးကြီးပါဘုရား gain ဒါဖြင့်တရားဓမ္မတွေဒီအရေးကဘလို့ကြီးတယ်ဆိုတာဒီတည်းမှာဈာကိုမဝင်ပဲနဲ့ကောင်းကြောင်းနဲ့ကောင်းကျိုးရှားရင်မှသိရင်ပဲရှိမနော်ဘုရားဟုတ်လားဝင်ရင်းပြီရင်းပြီပါဘုရားသာသကားတက်လို့ပြောတာမဟုတ်ဘူးတရားပြကောင်းလို့ဟောတာမဟုတ်ဘူးအမှန်ကိုပြောနေတယ်ဆိုတာကိုလည်းသိသိကြကြမှတ်ကြပါဘာတလုံးမှမပါဘူးဆိုတာတကယ်ကြွယ်ရင်းနေပြီသရခန္ဓာကိုယ်ကြီးကဘယ်ရောက်ခြိလန်းသွက်နေတယ်ဆိုတာခင်ဗျားတို့သိပြီးသားပါယာရိစီအမြဲသွားတယ်အဲမရောက်ခင်လေးတွင်ပါရှားရမှာပါလိမ့်ကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့မဲ့ခင်နဲ့နိဗ္ဗာန်ကိုဒီရားမှာရှားရမှာຢາດີຍາມະລະນາຈະຕ້ອງມາຈານະມາຢາຜູ້ສະຣາສາດີແລະສະຣາຈະຕ້ອງມາຈານະມາຢາຜູ້ແລະຈ້ອງເນດານແລະອ້າຍຈ້ອງຈາເນດານແລະດີສາດີແລະສະຣາຈະມາແລະຕາຍະທະມີຊິວາຍຊົກເນດານແລະດີນິຍາແລະຊາຄວມມາຢາຜູ້ອະຄຸ
ဇရာနဲ့ဗျာဒီမရောက်ခင်ကလေးဇရာရတာဖြင့်ပြည့်စုံနေပြီမရဗျာဒီကိုမရောက်ခင်လေးအကြမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါလို့လေးစားစွာနဲ့တိုက်တွန်းပြန်တဲ့တိုက်တွန်းတဲ့မတိုက်တွန်းတဲ့ကြာကြာစဉ်းစားပါဒီရေခမည်းတော်ကဘုန်းကြီးကတွန်းတွန်းထိုးထိုးဟောနေတယ်လို့သင်္ခနာခမည်းတော်ခန္ဓာကိုယ်ကြီးကအပြေးသွားနေလို့ပြောရတာလားအပြေးသွားနေတာဇရာကဗျာဒီကိုအဲ့ဒါဘုန်းကြီးကတွန်းတွန်းထိုးထိုးနဲ့ပြောနေပြန်တယ်လို့များခမည်းတော်တဏှာကဝင်ပြီးရှင်းနေလိုက်ပြီးစင်ကြယ်မလဲလိုက်ပါနဲ့ဦးလဲလိုက်ရင်ကိုယ်အကျိုးဖြစ်အကုန်နဲ့ပေါ့လို့အောင်းနေရမယ်ဆိုတာကသဘောကျလားအေးဒါကြောင့်ဒဂါရမတို့နာကြည်ကြီးနဲ့ထောင်ဆိုတဲ့ဥစ္စာပေါ်ကလားပေါ်ပါဘူး။ gain တိုင်းရှင်းကြပါစို့။ဇရာကဗျာဒိမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့။ဇရာကဗျာဒိမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့နော်။ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့ဆိုတော့ဝတ္ထုတို့လေးတစ်ခုထုတ်ပြ။ဘုရားခင်ကိုရမကြီးတွေဝေသာလိပြည်မှာသရင်သုံးနေပါတယ်ဒဂါကျွေရ။ရှင်ဥရရဆိုတဲ့ကိုတော်လေးကတောကျောင်းမှာနေတယ်။ဝိသလိပိတောကျောင်းမှာပဲနေတဲ့အခါဒိဋ္ဌိတွေကဘုရားရှင်မဝင်ရတဲ့သူရှိဝင်လိုက်။သူရှိဝင်ပြီးတကလားရှင်ဥရရမြတ်စွာဘုရားကအမနာအမြင်ကျဲတဲ့ပုဂ္ဂိုလ်မြတ်တဲ့ပုဂ္ဂိုလ်လူဆုံးကောင်းလူကျွန်လူအာဇာနီလို့ဆိုတာချက်တို့သိပါတယ်။အဲ့တော့ချက်တို့မေးပြရရင်ရှင်ဘုရားကလည်းဘုရားရည်တိဖြစ်နေပါတယ်။ဘတ်တော်ဆယ်လို့ရှင်ဖြစ်သေးသလားလို့ဘတ်တော်ပါသေးရဲ့ဝိဇိကိစ္စတတ်မလို့ဝိဇိကိစ္စတတ်မလို့ဒကာရမတွေဒီဝိဓုထုတ်လာတယ်ဘတ်တော်ပါသေးရင်ဖြစ်သေးသလားလို့မေးလိုက်တယ်နော်အဲလူရတာကဒီတိုင်းမဲ့နေတယ်ဒကာရမတို့ဖဏငါလှဲ့တာပြန်ကြည့်လိုက်ဘတ်တော်ပါမပါဆိုကြောင်းနဲ့ဆိုကြိုးကြည့်လဲဘတ်တော်ပါသေးလားအဲဒီဒီကဓမ္မတွေကြတော့ဘုန်းကြီးကသံသယရှင်းပြတာဖြစ်ဘုပုဂ္ဂိုလ်ကတော့အနုယာရကတော့ရန်တာဖြစ်မှာတော့သေချာရဲ့သေချာကသေချာကြားဆိုတယ်ဒီလိုတရားသူတွေကနာမထားရသေးတော့သူ့မှာခက်တွေ့ဘုရားနဲ့တော့နီးလေးပေါ့ဗျာနီးပဲနင်းညာတော့လဲလက္ခဏာရေးသုံးပါတော့လဲကြိုးစားနေတာပဲကြိုးစားပင်ကြိုးစားညာတော့လဲဒီလိုရှင်းလက်မှုတွေကလူတိုင်းမှာအကုန်ပြည့်စုံတယ်လို့သွားမယူလိုက်ပါနဲ့ပဲဒါဖြင့်ရှင်ဥရာဒကိုဒိဋ္ဌိတွေကမေးတယ်ဘတ်တော်စင်ဖြစ်သေးသလားလို့မေးတော့ဒီဃာဓမ္မတွေကဘယ်နှစ်ဖြေကြပါဘတ်တော်မရှိပါဘူးအကြောင်းနဲ့အကျိုးပဲလှည့်နေတယ်ဒါခဏတော့ရှင်းဘတ်တော်သေးလို့ရှင်ဖြင့်မဖြစ်တော့ဘူးလားလို့မေးတယ်ဘတ်တော်မရှိဘူးပါရရှိဘယ်နဲ့ကဆိုကြုံနဲ့ဆိုကြောင်းတဲ့နေတာပေါ့ဘတ်တော်သည်ဖြစ်စီတယ်လဲမဖြစ်စီတယ်လဲလားလို့မေးရင်ဘတ်တော်မရှိဘူးတော့ဖြေပြီးတော့ပါရလားပါရရှိတယ်တော့အဲဆိုကြောင်းနဲ့ဆိုကြုံနဲ့နေတာရှိတာပဲဘတ်တော်သည်လို့ရှိရင်မဖြစ်စီမဟုတ်ဖြစ်သေးသလားလို့မေးရင်ဘတ်တော်မရှိတော့ပါရလဲအဲဒီဓမ္မတွေကတော့ဝိသိကိစ္စကိုရှင်းလို့ဝိသိကိစ္စကိုမရှိတော့ဝိသိကိစ္စမျိုးသံသယကိုမရှိဘူးသတ္တဝါပေါ်မှာသံသယရှိသေးလားမရှိပါဘူး။အဲသတ္တဝါဆိုတာငကောမှမရှိခြင်းကြောင့်ကျတော့ဒီစကားကိုသံသယမလိုတော့ပါဘူးဆိုတဲ့အိဗယ်ရှင်းသွားတယ်။သဘောပါကြ။ခင်ဗျားတို့ကတော့ရှင်းလို့ပေါ့ဗျာ။အဲ့တော့အနုယာရကိုဒိဋ္ဌိတွေကမသတ္တဝါသိရင်ဖြစ်သေးသလားဆိုတော့မဖြစ်ဘဲနဲ့ဘတ်တော်ပါရင်မဖြစ်တော့ဘူးလားဆိုတော့မဖြစ်ပဲ။ဘတ်တော်သေးရင်ဖြစ်စီတည်းလေမဖြစ်စီတည်းလားမေးပြန်တော့။ဘတ်တော်သေးရင်မဖြစ်စီမဟုတ်ဖြစ်တယ်အောင်ရောလားလို့မေးပြန်တော့။မဖြစ်ပဲနေတော့နောက်ဆုံးပဲတစ်လုံးကြတော့ဘယ်လိုဖြစ်လဲ၄ခုစလုံးမေးပြီးတဲ့အခါကျတော့ဖရတော့ဒီလိုမဟောပါဘူး။ဒါလည်းခွေးတုံးနဲ့ပဲသူဖြေတတ်။ဖရဒီလိုမဟောပါဘူးဆိုတဲ့ဖြေသေးပဲဖြေတတ်။ဒါနဲ့ဒိဋ္ဌိတွေကသူ့စွဲချက်တင်ပြီးပြန်ကြဒီပုဂ္ဂိုလ်ကအရွယ်ကြီးလို့ရှင်လေလူမိုက်မဘာမသိသေးဘူးအရွယ်ငယ်သေးလို့ရှင်လေကလေးဘုဘာမှမသိသေးဘူး
တို့ပြန်ကြဆိုဆိုပြီးဒိဋ္ဌိတွေကပြန်ကြသူလူမိုက်ကလေးလို့ခေါ်တာပေါ့ဗျာအရွယ်ချင်းရင်လည်းလူမိုက်ပဲအရွယ်သေးလို့ရှိရင်လည်းကလေးတွေရှိနေတယ်ဒါတွေဘာမှမသိသေးဘူးသူတို့အသာယူပြီးပြန်ကြပြန်ပေးမှာပဲဥလားဘုရားမှန်ပါဒီကိုယ်တော်ကလည်းဘာမှအဖြစ်မပေးတော့ဘူးဖရာတွေတော့မဟုတ်ဘူးလို့ပဲဖြစ်ပေးလိုက်ညံပြင်းနေတာပေါ့အဲဝိသိကိစ္စမသေးခဲ့ဘူးဘုရားဂါရမတွေကတော့သတ္တဝါသိရင်ဖြစ်သေးသလားဆိုတော့အိုးသတ္တဝါမှန်ပါပဲဖြစ်เสียပြောเสียမလို့သတ္တဝါသိရင်မဖြစ်တော့ဘူးလားလို့မေးရင်မဖြစ်တော့ဘူးလို့ဖြေเสียလို့သိလားဒီကတည်းကသို့ကောင်းသို့ကြောင်းနဲ့သို့ကျုပ်လက်နေတယ်ဆိုတာကြီးဆရာဘုန်းကြီးကလည်းကြံ့ကြတော့မှန်တာလည်းလွန်လို့ဒါလေဝိသိကိစ္စသေပြီးတကားတော့သိတယ်သိဖြစ်တယ်အဲ့ဒါကြောင့်ခင်ဗျားတို့ကအမှန်တန်ကြည့်နေတယ်လို့ဆိုတော့ဆရာကပန့်လိုက်ချင်ပါဘူး။ကလျာဏမိတ်တဲ့ဆရာကောင်းနဲ့ပေါင်းလို့ခင်ဗျားတို့အင်္ဂပါလာတော့မရှိပါဘူး။သို့တော်လည်းမနေ့ကပြောသလိုပဲအမဲဟင်းလျာလိုပဲတရားဓမ္မတို့ဘိုးရကြိုင်တတ်တဲ့အနတ်နေနဲ့အသုံးချလိုက်ပြန်တော့လည်းအဆိုးကကောင်းဖြစ်သွားတယ်။ဒီမှာလည်းကလျာဏမိတ်တဲ့ဆိုတဲ့ဆရာကောင်းသမားကောင်းပြောကောင်းသူကောင်းအကြံပေးညာမေကောင်းနဲ့သွားတွေ့ပြန်တော့လေခမရုံဝိသိကိစ္စဒိဋ္ဌိကသေးနေမဲ့နဲ့သာမဖြတ်သေးတာညာတပရိညာသိမှုနဲ့သေးနေသေပါဘူးဆရာကောင်းနဲ့ပေါင်းလို့ပေါင်းပါဘူးဒါမို့လို့ရှိရင်ခမရုံငါသေးပါဖြစ်မှာတော့ဆိုတော့လာဦးမလာပဲဘူးလားအခုတော့ငါသေးပါမှမဖြစ်ဘူးအကြောင်းကျိုးပဲဖြစ်မှာပဲဝိဇ္ဇာသင်္ခါရရှင်ဝိညာဉ်တရားပေါ်မှာပဲဝိညာဉ်သာရှိတဲ့ကျင်ဝိဇ္ဇာသင်္ခါရပေါက်ပေါ်အောင်ပါပဲဒါလိုရှင်းပြီးဒီကလာကုတော့ရှင်းရှင်းကြီးပဲနေတော့သဘောပါကြကောင်းပြီဒါကို့အကြောင်းကိုကိုဘလောက်တမ်းမြင်လာတယ်ဆိုတာတကကျွဲတော့ဥလာဘူးဆိုရိပ်မိရှင်းမိတော့ရှင်းပါဘူးခိုင်းဒါနဲ့အနုရတာကဒိဋ္ဌိတွေပြန်သွားတော့ဖြင့်နောက်ကိုတဲ့ဒိဋ္ဌိတွေကသူ့စီမလာပဲနေမှာမဟုတ်ဘူးလာကြအောင်ရှင်းတဲ့ပြီဒီလေးတဲ့ဘုံဘုံမေးရင်လည်းသူခက်တယ်တဲ့ဒီလေးတဲ့ဘုံဘုံမေးလို့ရှင်အများကြီးခက်သေးတယ်ဆိုပြီးသူတန်ပြာသူ့စိတ်ထဲမကြည်မနာဖြစ်သူ့ကိုယ်တိုင်ကဒိဋ္ဌိဝိသုဒ္ဓါပြုတ်ကလာပြုတ်ပါဘာပြုတ်ခဲဖြစ်သူ့ကိုယ်တိုင်ကမပြောဒီတဲ့ဘုံမေးရင်ဘယ်လိုဖြစ်ရမှာမသိဘူးအခုကတော့မဖြေဘုရားတွေလိုမဟုတ်ပါဘူးဆိုတော့ဖြေသေးတော့ပြင်းနေတာဘူးရှင်းတဲ့မေးလို့ရှိရင်မဲ့နေတော့မပြေနိုင်တော့ဘူးဆိုတော့ကိုကဒကာသစ်တို့ကသင်္ကြာသူ့မှာဝိသိကိစ္စရှိပြီမရှိသေးဘူးလားအင်းရှင်းဆိုရင်ခက်သေးတယ်ဆိုတော့ဝိသိကိစ္စမလာဘူးလားအဲဒီဝိသိကိစ္စရှိနေတော့ဘုရားရှင်ပြေးတာပေါ့ဗျာဝိသာရီပြေးဘလို့ဝင်ကြောင်းသရင်ဆုံးနေတဲ့ဖယားရှိသေးရှင်ဗျာတပည့်တော်ရှင်ဗျာကြောင့်နဲ့မနည်းမွေတော်ကြောင့်လည်းနေပါလေဒိဋ္ဌိတွေကလာပြီးသတ္တဝါသေးရင်ဖြစ်သေးသလားသတ္တဝါသေးရင်မဖြစ်တော့ဘူးလားသတ္တဝါသေးရင်ဖြစ်စီတယ်မဖြစ်စီတယ်လားသတ္တဝါသေးရင်မဖြစ်ဘူးမဟုတ်ဖြစ်ကြောင်းကြောင်းလားဒီလေးချက်မေးပါလေဖယားတပည့်တော်ကတော့ဖြင့်ဖယားတော့ဒီလိုမဟုတ်ဘူးလို့ဖြေလိုက်ပါတယ်လို့ဆိုတော့ဖယားကဩငါလူအနုရာဒကူကဝိသိကိစ္စမပြုတ်ဖဲဘူးသေချာသိလားငါရန်ကိုကအတော်ဖြင်းနေတယ်ဆိုတဲ့အဓိပ္ပာယ်ပဲဒီခုခါလို့ရှင်းရှင်းပြောလို့ရှင်။သဘောကျ။သူသူဘာလုံးနေတုန်းဆိုတော့ဝိပဿနာလုပ်တာလုံးနေတာ။လုံးဝင်တာကုလို့ရှင်းကရှင်းမှုမရှိတဲ့အတွက်သူ့မှာတန်လျာမခန်းနေတဲ့အတွက်ဘုဒ္ဓဘာသာရာယနာယန္တာလည်းမဖြစ်ဖက်ဖြစ်။သဘောကျ။ကောင်းပြီဒါဖြင့်ဘုရားသခင်ကိုရမေကြီးအကဲခံနေသွားပြီ။ငါအမှုရာဟာကိုကဝိသိကိစ္စမသေးသေးပဲကိုကွာစီသံတကယ်ဓမ္မတို့ဘုရားကိုကပြောပြီလူကိုယ်တိုင်ကဝိသိကိစ္စကမသေးသေးဘူးဆိုတော့ဘယ်သောတာပန်ဆိုတော့ဒိဋ္ဌိဝိသိကိစ္စဒီမှာသောတာပန်ဟုတ်ဗျာဖြစ်နိုင်သေးရဲ့ဖြစ်နိုင်ပါဘယ်မပြည့်နိုင်တဲ့အချိန်နေရောက်ပြီးဒီကလာနေတော့ဘုရားသခင်ကုရမေကြီးကအင်းသူ့ပဲဝိပဿနာအလုတ်ခိုင်းမှတော်တော့မယ်တကယ်ဓမ္မတို့သူ့ဘာလောက်ခိုင်းမှာကဲခမားတို့လည်းဝိပဿနာအလုတ်ခိုင်းအောင်ပဲရှိတယ်ဝိပဿနာအလုတ်ခိုင်းလိုက်လို့ရှင်းဖြင့်ဒါခိစ္စပြီးတာပါဘုရားဘာလောက်ခိုင်းရမလဲအေးဒါကြောင့်ဝိပဿနာသိရည်ကြီးပါတယ်ဆိုတော့မှဒကာဓမ္မတို့ဒီကြားလေးထဲမှာကို
ိုရေးကိုရာတွေရှုပ်မနေနဲ့ဒီကိုရေးကိုရာအစ်စ်ကိုအမြန်ကန်သေးတဲ့ကာလကိုရေးကိုရာမဟုတ်တဲ့ထားပေးခဲ့ရမယ်ပစ္စည်းတွေဆိုအရေးကြီးမနေနဲ့ကိုရေးကိုရာခန္ဓာစသိမ့်ငိမ့်နဲ့ကိုရေးကိုရာဒုက္ခသိမ့်နဲ့ကိုရေးကိုရာဒါကိုသာရင်အဝကအနာမရောက်ခင်ကြိုးစားပါဆိုတာဒီကြားလေးကိုခေါ်ရဒီကြားလွန်သွားလို့ရှိရင်ပြင်ကယ်မဲ့လူယူမဲ့လူရှိစေကမူတဲ့ခမည်းတော်ကဲခြင်းယူခြင်းကုန်ပါဘုရားလွန်သွားပြီမလွန်သေးဘူးလားအဲ့ဒါကြောင့်ကြောက်เสียကောင်းကောင်းတော့ခင်ဗျားတို့ဒီကြားတဲ့ကပြမနှုတ်ပါနဲ့တော့သာယသမီးစီပွားရေးဒီကြားတဲ့ကမနှုတ်ပါနဲ့တော့ဆိုတာကိုလည်းတစ်ခါပြောရပြန်ပါဘုရားလာဘူးပါပြောပါလေဘယ်ကြားတဲ့မနှုတ်အောင်အိုကအနာသွားတဲ့ကြားတဲ့မှာနှုတ်မယ်ဆိုလို့ရှိရင်ခင်ဗျားတို့ကိုရေးကိုယ်တာအလုပ်ကချိန်နေသွားတယ်မနေပဲအဲ့ဒါကြောင့်ဒီကြားထဲမှာဖြင့်ညာမြာကြီးကြိုးစားလိုက်ပါဆိုတဲ့ဆိုတိုက်တွန်းရဒီတဲကနှုတ်များနေမယ်ဆိုလို့ရှိရင်လည်းဆိုးကြောင်းနဲ့ဆိုးကျိုးလှဲ့တဲ့ဘက်ကိုပြန်ရောက်သွားမဆိုးလို့မပိတ်ပင်တိုက်ဘူးလားအေးဒါကြောင့်ဓမ္မတွေခင်ဗျားတို့ကဒီတရားလောလောကူကူလို့ဒီလိုအောင်းမဲ့နေလို့မရဘူးဟုတ်တို့နာရတာပဲနာရတဲ့ကျေစုအမှန်များတာပဲများပါလေများပါမယ်လေနာယုံနဲ့ဒုက္ခမသိမ့်ဘူးသဘောကျနာယုံနဲ့ဒုက္ခမသိမ့်ဘူးဘွားอยู่ရအောင်ပဲဆိုတဲ့အိဗယ်ကိုကြံသေးသဘောကျဘာဝိတ္တဘကိစ္စရင်းနဲ့ဥပဒနာပုပ္ပဘာကမဲ့တွေပွားရအောင်ပဲဆိုတဲ့ကလည်းကြံသေးတယ်ရှင်းကြရှင်းပါအဲဒါပြန်အိုးကအနာမြောက်ဖြင့်ပွားကြဆိုတော့ကဲရှင်ဥရာဘုရားဟောတယ်သခန္ဓာ၅ပါးရှိတယ်ဥရာခန္ဓာ၅ပါးရှိတော့ခန္ဓာ၅ပါးဆိုတော့သဗ္ဗေသင်္ခါရအနိစ္စတွေကခန္ဓာ၅ပါးဘာပါလဲသဗ္ဗေသင်္ခါရအနိစ္စတွေကဆိုတော့ဒီတဲ့ပုဂ္ဂိုလ်သတ္တဝါပါသေးတယ်ရှင်းပြီဒါဖြင့်ဒီတဲ့မှာတရားဓမ္မတွေဥမာမဲ့စိတ်ကလေးလောဘစိတ်ကလေးကိုကြည့်လိုက်ခါနဲ့ဝိပဿနာမှတ်နဲ့ကြည့်လိုက်ခါဖြစ်ပြီမသိရလားဒါပြန်အိဋ္ဌာလားအိဋ္ဌာလားလောဘစိတ်ကလေးအဲ့ဒီအိဋ္ဌာဖြစ်တဲ့လောဘစိတ်ကလေးကိုဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားအဲ့ဒီဒုက္ခဖြစ်တဲ့အိဋ္ဌာဒုက္ခဖြစ်တဲ့လောဘစိတ်ကလေးကတကားကြွေးငါကငါငါဥစ္စာလို့သိမ့်ပဲ့လို့ရပါအဲ့ဒီသုံးချက်ရှိပါမယ်ဆိုတော့တကားရှင်းမနေဘူးရှင်းနေတာဘုရားဟောခြင်းခင်ဗျားတို့ရှိပါမလားဒီလိုရှိမနေတဲ့ဓာလေးကဖြစ်ပြီးပြက်တယ်ဖြစ်ပြီးပြက်တယ်လို့သိနေဟောအကုန်ပါသွားတယ်ဘာပါ့ကြဖြစ်ပြီးပြက်တယ်ဖြစ်ပြီးပြက်တယ်လို့သညာနဲ့မှသာမြအောင်ရှိနေပါကဲဒါပြန်ဒေါသစိတ်ကလေးပေါ်လာလဲဘာလို့ကြမလဲကဲဒါပြန်ဒကာရမတို့ခန္ဓာ၅ပါးစလုံးကဖြစ်ပြက်မှဘာပါရှိသေးအနိစ္စဝတ္တသင်္ခါရမှဘာရှိသေးဘာမှမရှိဘူးဆိုတာသိကြပါလားအဲ့တော့ဒီနိစ္စသာရှိတယ်ဆိုတော့ခဲတာနဲ့ရှင်ဥဒ္ဓါရှင်ဥရာတော့ဖះမယ်တဲ့မဲကွာတဲ့ခန္ဓာ၅ပါးတဲ့ကယူပက္ခန္ဓာကိုပဲခန္ဓာ၅ပါးစလုံးမှာအာလုံးဘယ်ဟာကိုပုဂ္ဂိုလ်ဆိုမလို့ပြောလိုက်တယ်ပါရင်ပါပါဘုရားသတ္တဝါပါရင်ပါပါဘုရားဒါပြန်သတ္တဝါသိရင်ဖြစ်သေးသလားလို့ဆိုတဲ့ဆရာဟာသတ္တဝါမှမရှိပဲပါပါဘုရားခန္ဓာနဲ့ဖြစ်ပြပဲရှိခန္ဓာဒီဖြစ်ပြပဲရှင်းကြခန္ဓာဒီဖြစ်ပြီးပြတဲ့အိဋ္ဌာပဲဒါဖြင့်ဒီခန္ဓာကိုပဲတ attva လို့ဆိုနိုင်သေးရဲ့ဒါဖြင့်တစ်ခါသွားလိုက်ပါဦးတဲ့ဒီခန္ဓာ၅ပါးမှာတစ်ပါးကတ attva ကရှိသေးတယ်တို့ခန္ဓာ၅ပါးအပေါင်းကိုတ attva လို့ဆိုနိုင်ရလားခန္ဓာ၅ပါးမှာတစ်ပါးကတခြားတ attva ရှိသေးတယ်အဲ့ဒီလိုဟောလိုက်တဲ့အခါကျတော့မှအေအနုရာနင်းသေးသေးချာချာမှတ်ပါခန္ဓာလေးတစ်ခုဖြစ်လာတာဒုက္ခဖြစ်တာကွာခန္ဓာလေးပြတ်သွားတာဒုက္ခပြတ်တာကွာဒါပဲရှိတယ်လို့နင်းသေးချာရှုဖះအခိုင်နင်းသဘောပါကြခန္ဓာလေးဖြစ်လာတာကဒုက္ခဖြစ်လာတာခန္ဓာလေးပြတ်တာကကြည့်လေတရားဓမ္မတွေခုနကပြောခဲ့ပါဘောကြဖြစ်ကြောင်းဒုက္ခနဲ့ဖြစ်ကြောင်းဒုက္ခရှိပါတယ်ဆိုတော့ကုန်းနေတယ်ဟုတ်ပါဘူး။ဘယ်နဲ့ကစကားသိမ့်ငယ်ဟုတ်လား။ဘာပါရှိပါလိမ့်။
ဖြစ်ကြောင်းနဲ့ဖြစ်ကြောင်းရှိတယ်အခုဖြစ်ကြောင်းခန္ဓာထဲမှာဆိုတော့ဘာသစ္စာတွေလဲဒါဖြင့်ဖြစ်ရဘာသစ္စာဆိုဖြစ်လဲအဲအနုရတာတဲ့မင်းတွေကလို့ရှင်ရှင်ဖြင့်တသံနေရာလုံးမှာဖြစ်ဒုက္ခပြဒုက္ခတွေသာရှိတယ်ဘယ်မှာတတ္တဝါသိရင်ဖြစ်သေးသလားဆိုတာမင်းစဉ်းစားစမ်းပါရလားဒုက္ခဖြစ်ဒုက္ခပြတာပါရှိတယ်တတ္တဝါပါသေးသတ္တဝါသေးမဖြစ်တော်ဘူးလားဆိုတာရောရှိသေးရဲ့သတ္တဝါသေးလို့ရှိရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲဆိုတာရောသတ္တဝါသေးလို့ရှိရင်မဖြစ်စီမဟုတ်ဖြစ်တယ်အောင်အောင်ပဲလို့ကောသူတို့ကသတ္တရာဥ္စေရအမရာဝိခေပအန္တနာနိကဒိဋ္ဌိဒိဋ္ဌိ၄မျိုးမြေလိုက်တာပါသတ္တဝါသေးရင်ဖြစ်သေးလားဆိုတာကသတ္တရာဒိဋ္ဌိမြေလိုက်သတ္တဝါသေးရင်မဖြစ်တော်ဘူးလားလို့မြေတာကသတ္တဝါသေးရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲလားဆိုတာကအန္တနာတိကဒိဋ္ဌိနော်သတ္တဝါသေးရင်မဖြစ်စီမဟုတ်ဖြစ်တယ်အောင်ရှိသေးတယ်ဆိုတာအမရာဝိခေပဒိဋ္ဌိအဲ့ဒီဒိဋ္ဌိလေးမျိုးမေးလိုက်တာဒကာရမတို့ခမည်းတော်ကတော့ခုတော့ဖြစ်တာလဲဘာသစ္စာပြက်တာလဲကိုခန္ဓာတွေကဖြစ်ပြီခန္ဓာတွေကပြက်တာခန္ဓာတစ်ခုလုံးကဒုက္ခသစ္စာဖြစ်နေတော့ဒီခန္ဓာတွေကဘာဖြစ်ဖြစ်ဘာသစ္စာဒီကံအခုတွေကဘာပဲပြက်သွားသွားဒုက္ခသစ္စာမှာတော့ဘာရှိသေးလဲကဲပုဂ္ဂိုလ်သတ္တဝါကြံပါသေးရဲ့အဲ့ဒီကဲတော့ဟောလိုက်တော့နုရတာသောတာပန်သဂရာဂာနာဂံယန္တာကြောင့်ပြီးသွားဒုက္ခဖြစ်ဒုက္ခပြက်တာကိုပိုင်ပိုင်နေနေပြီးတော့ဒုက္ခဆုံးနိဗ္ဗာန်မြင်သွားတာပေါ့အဲ့ဒီကြားမှာဘုရားသခင်ဂုရုမေကြီးအနုရတာသတ္တဝါသိရင်ဖြစ်သေးသလားကွာမေးတယ်ဘတ်တော်မရှိပါဗျာခင်ဗျားတို့ဖြေသလိုပဲဘတ်တော်သေးရင်မဖြစ်တော်ဘူးလားကွာလို့မေးပြောင်းဘတ်တော်သေးရင်ဖြစ်စီကြလဲမဖြစ်စီကြလဲလားဘတ်တော်သေးရင်မဖြစ်စီမဟုတ်ဖြစ်တယ်အောင်အောင်ရှိသေးသလားတို့ပါပဲရှိသလုံးလို့မေးရမယ်နဲ့ဖြေကြဒုက္ခဖြေဒါပဲခင်ဗျားတို့သန္တာရှိခင်ဗျားတို့သန္တာပါရှိပါလားအဲ့ဒါလေးညာနဲ့ရှိပေးဒုက္ခဖြစ်ဒုက္ခပြတ်တာမှတော့ဘာမှမရှိဘူးဆိုတော့ဖြစ်ပြဒုက္ခသစ္စာပဲအဲ့ဒါသစ္စာမြင်နေတာအနိစ္စမြင်တယ်ဆိုလဲဟုတ်ကြီးသစ္စာမြင်တယ်ဆိုလဲဒါပြန်သစ္စာမြင်တဲ့ပုဂ္ဂိုလ်ဒီဝိဇ္ဇာလားဝိဇ္ဇာလားဩဝိဇ္ဇာဖြစ်လာပြီဆိုတော့ဝိဇ္ဇာဖြစ်လာတဲ့ကောနောက်ကသင်္ခါရကဒါကပြမချုပ်ပါနဲ့ဆိုလို့ဟောဝိဇ္ဇာသင်္ခါရချုပ်သွားတော့နောက်ခန္ဓာဒုက္ခသစ္စာလာသေးရဲ့ဩဒီဥစ္စာဒီကားလို့ဆိုရင်ဝိဇ္ဇာကဝိဇ္ဇာဖြစ်ပြီးသင်္ခါရကအသင်္ခါရဖြစ်သွားတော့ဒါသံသယာစခန်းတဲ့ဒုက္ခဖြစ်ကြောင်းဒုက္ခဖြစ်ကြောင်းချုပ်တာပါလားဆိုတာပေါ်လာဝိဇ္ဇာချုပ်သွားတာဒုက္ခဖြစ်ကြောင်းချုပ်သေးဘူးလားသူသင်္ခါရပါရောယူချုပ်ရတာဘူးဒါပြန်ဒုက္ခဖြစ်ကြောင်းချုပ်တော့ဒုက္ခဖြစ်ကြောင်းကြီးကိုလာနိုင်သေးရဲ့မလာနိုင်တော့ဘူးဆိုတော့ဒါဖြင့်ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကြောင်းကိုချုပ်ချင်လို့ချင်းဖြင့်တဲ့ဒုက္ခကိုသိမှဒုက္ခမလိုခြင်းနဲ့မညာလာမှဒကာရမတွေတဲ့ဒုက္ခချုပ်ငိမ့်မယ်ဒုက္ခချုပ်ငိမ့်တော့ဒကာရမတွေသိတဲ့အတိုင်းတဲ့ဒုက္ခချုပ်ငိမ့်သွားတယ်ဆိုတော့ခန္ဓာမရှိတာဒုက္ခချုပ်ငိမ့်သွားတယ်ဆိုခန္ဓာမရှိတဲ့အခါကျတော့ဒီငါကြည့်နေတဲ့ညာသည်ဒကာဓမ္မတို့ခန္ဓာမရှိတာမမြင်ဘူးအဲခန္ဓာမရှိတာနေရောသစ္စာမြင်တာကဒီလိုမြင်တော့ဟောအဲဒကာဓမ္မတို့ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးမရှိဘူးဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးသာရှိတယ်ဒုက္ခဖြစ်ကြောင်းကတော့ပွားများတဲ့မကသစ္စာပွားများလို့ရတဲ့ခန္ဓာမရှိတဲ့နိဗ္ဗာန်ကြီးမြင်ရတာကဒုက္ခဖြစ်ကျိုးဒါပြန်မကသစ္စာကဒုက္ခဖြစ်ကြောင်းနိဗ္ဗာန်ကဒုက္ခဖြစ်ကျိုးဒီဟာပဲခင်ဗျားတို့ကိုယ်ပိုင်မရဘူးအဲဒါကြောင့်ခန္ဓာတွေကကြဲ့ရဘူးခင်ဗျားတို့ဖြစ်ဒုက္ခပြဒုက္ခယူရုပ်ကြဲ့တယ်ရုပ်ဟာဖြစ်ပြီးပြတ်တာအင်းဖြစ်တာလည်းဒုက္ခသစ္စာပြတ်တာလည်းဒုက္ခသစ္စာပဲလို့ယူနေပါယူပါများလို့ရှင်ဖြင့်ယူတာဒီယထာဘုဒ္ဓဉာဏ်ရတာယူလို့မြင်လာတယ်ဆိုရင်ယထာဘုဒ္ဓဉာဏ်ရတယ်အာရှုလို့မုန်းလာတယ်ဆိုရင်နိဗ္ဗာန်ညာတက်ပြီ။အာရှုလို့ဒီဥစ္စာဒုက္ခသစ္စာအစ်စ်ပဲလို့မလို့ခြင်းနဲ့ညာပေါ်လာရင်ဒီဒုက္ခတွေချုပ်ပြီးနိရောဓအစားထိုးတာ
နိရောဓစာတို့တော့ပွားနေတဲ့ဉာဏ်ကမမြင်ပေဘူးလားမြင်တော့ဘူးတဲ့ခမည်းတော်တဏ္ဏဘာကြံရဲ့သရုံမဲဖို့မလိုဘူးလားအဲဒုက္ခဖြစ်ကြောင်းမဲ့ဉာဏ်ရဲ့ဒုက္ခဖြစ်ကြောင်းဖြစ်တဲ့နိဗ္ဗာန်ရဲ့ဒါပဲကြံရဲ့တော့တယ်ဆိုတော့ဥစ္စာချက်ပြန်ဘာကြံရဲ့ဆရာရှိသေးတယ်အဲ့ဒါကခொနကအိုကအနာမရောက်ခင်ဒီရိုက်ဒီစကားလေးမေ့အောင်လုပ်ပါအိုကအနာမရောက်ခင်ဒီစကားလေးမေ့လိုက်လို့ရှိလို့ရှိရင်တော့ဖြင်းတဲ့ခမည်းတော်ဩသာသနာတော်ကျုံ့ကြီးသာသနာတော်ဖြစ်တဲ့ဘုရားကြီးသားတော်ဖြစ်ရှိရပါတယ်ဆိုတဲ့အိဗေကရှင်းသွားတယ်သဘောကျကဲဒီနေ့ဒီရင်တော်ကြပါ